我准备好了。အားလုံးပဲမင်္ဂလာပါ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟမ်းမြင့်နိုင်ပါဒီနေ့သင်ခန်းစာလေးမှာတော့ Microsoft Word မှာနံပါတ်စဉ်အလိုလျောက်တက်တဲ့နည်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ် Microsoft Excel မှာနံပါတ်စဉ်အလိုလျောက်တက်တဲ့နည်းလမ်းကိုတော့အားလုံးသိကြမယ်လို့ထင်ပါတယ် Microsoft Excel မှာနံပါတ်စဉ်တွေကိုတက်တယ်လို့ပဲ Microsoft Word မှာလည်းပဲနံပါတ်စဉ်တွေကိုကိုယ်တိုင်ရိုက်မထည့်ပဲနဲ့ပေါ့နော်အလိုလျောက်တက်လို့ရတာဖြစ်ပါတယ်အဲ့ function လေးကိုဘယ်လိုမျိုးသုံးရမလဲဆိုတာလေးကိုကျွန်တော်ဒီနေ့တည်တည်ချာချာလေးပြပြပေးသွားမှာဖြစ်ပါတယ်ဥပမာလေးပြဖို့အတွက်ကျွန်တော်ဒီမှာ Microsoft Word file လေးကိုဖွင့်လိုက်တယ်ပြီးတော့ကျွန်တော်ဒီမှာဒီတတိနာမည်လေးတွေကျွန်တော်ရေးလိုက်တယ်ပေါ့နော်ဒီတတိနာမည်လေးတွေကိုကျွန်တော်ကဒီနံပါတ်စဉ်လေးတွေလိုက်ပြီးတော့တက်ချင်တယ်ဆိုပါစို့နော်1 2 3 4ဆိုပြီးကျွန်တော်လိုက်ပြီးတော့တက်ချင်တယ်ပုံမှန်တိုင်းဆိုတော့ကျွန်တော်ဒီမှာ Apple ကနံပါတ်1ဆိုရင်ကျွန်တော်တို့နံပါတ်1 sorry ကျွန်တော်မြန်မာလိုဖြစ်နေလို့ပေါ့နော်ဟုတ်ပြီနံပါတ်1 Apple ပေါ့နော်နံပါတ်1 Apple နံပါတ်2က Watermelon နံပါတ်3ကကျွန်တော်တို့ Orange ပေါ့ဟုတ်ပြီအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ပုံမှန်တိုင်းဆိုရင်တော့ keyboard ကနေပြီးတော့1 2 3 4ရိုက်ထည့်ပြီးတော့ကျွန်တော်တို့တွေနံပါတ်စဉ်တက်သွားတာပေါ့ဒါကတော့ကျွန်တော်တို့တွေဒီကိုအရင်ကလုံနေကြပုံစံပေါ့နော်ဒါပေမဲ့ကျွန်တော်တို့ကကိုတက်ရမယ့်အကြောင်းအရာကအများကြီးပဲကိုနံပါတ်စဉ်တွေလုံရမယ့်တက်ရမယ့်အကြောင်းအရာကအများကြီးဆိုရင်တော့ဒီလိုမျိုး keyboard ကနေပြီးတော့ရိုက်ထည့်ပြီးတော့နံပါတ်စဉ်တွေကိုလိုက်တက်သွားမယ်ဆိုရင်အချိန်တွေအများကြီးကြာနိုင်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်ကအလိုလျောက်တက်လို့ရအောင်ဘယ်လိုလုပ်ရမလဲအလိုလျောက်ဘယ်လိုတက်ရမလဲဆိုတာလေးကိုကျွန်တော်လုပ်ပြပေးသွားပါမယ်ကျွန်တော်ရင်ဆုံးဒါလေးကို undo လေးနဲ့သွားလိုက်မယ်နော်ဟုတ်ပြီပထမဆုံးကျွန်တော်တို့ဒီကိုနံပါတ်စဉ်တက်ခြင်းတဲ့စာတွေအားလုံးကိုဆက်လက်ပေးလိုက်ပါဟုတ်ပြီပြီးတော့ကျွန်တော်ဒီမှာ home tab ကိုသွားလိုက်ပါ paragraph group လေးထဲမှာကျွန်တော်ဒီပေါ်လေးမှာ numbering ဆိုတာလေးရှိတယ်အဲ့ numbering ရဲ့ဘေးကအမြလေးကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာကိုတက်ခြင်းတဲ့နံပါတ်စဉ်ကိုယူလို့ရတယ်ပေါ့နော်ကိုက1 2 3 4တက်ခြင်းတဲ့ဆိုဒီမှာ1 2 3ရှိမယ်ပြီးတော့1 2 3ကိုမှဒီမှာကျွန်တော်တို့တွေခွင့်စခွင့်ပိတ်လေးနဲ့လည်းရှိတယ်ပေါ့ပြီးတော့ကျွန်တော်ဒီမှာရောမကဏ္ဍလေးလည်းရှိတယ် ABCD လေးလည်းရှိတယ်ကိုနဲ့တဲ့ပုံစံကိုတက်လို့ရတာဖြစ်ပါတယ်ဥပမာကျွန်တော်ကဒီမှာ1 2 3ကိုပဲကြိုက်တယ်ဆိုရင်ဒီမှာ1 2 3 4ပုံစံကိုရွေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာကြည့်လိုက်မယ်နော်အဲကျွန်တော်ဒီမှာ number 1 Apple number 2ဆိုပြီးတော့1 2 3 4ဆိုပြီးကျွန်တော်တို့စာရှိသလောက်ပေါ့နော်အချက်လက်တွေရှိသလောက်နံပါတ်စဉ်အားလုံးတက်ပြီးသွားတာကိုတွေ့ရပါမယ်ဟုတ်ပြီနော်ဒါဥပမာကျွန်တော်လုပ်ပြပြီးလို့ကျွန်တော်နည်းနည်းလေးလောက်ထားတာပေါ့နော်အပြင်မှာဆိုတော့ကျွန်တော်လုပ်ရမယ့်အချက်လက်တွေအများကြီးဖြစ်နိုင်တယ်ပေါ့အဲ့လိုမျိုးချက်လက်တွေအများကြီးကိုနံပါတ်စဉ်တက်ရတဲ့အခါမျိုးမှာဆိုရင်ဒီလမ်းလေးကအရန်ကိုပဲတင်တော်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်နံပါတ်စဉ်တက်လိုက်တာပါအဲ့ဒီခါမျိုးမှာကျွန်တော်တို့တွေဒီမဲ့ပေါ့နော်ဒီနံပါတ်စဉ်လေးနဲ့ဒီ Apple ပေါ့ကျွန်တော်ရေးထားတဲ့စာလေးရဲ့ကြားထဲမှာနေရာလေးလွတ်နေတာကိုတွေ့ရပါမယ်ကိုအဲ့လိုနေရာလေးလွတ်နေတာကိုမကြိုက်ဘူးပေါ့နော်နံပါတ်စဉ်လေးနဲ့နံပါတ်လေးနဲ့ကျွန်တော်တို့ဒီနောက်ကစာလေးနဲ့ကဲ့ရက်လေးလိုချင်တယ်ဆိုရင်လည်းပြင်လို့ရပါတယ်အဲ့လိုခါမျိုးမှာဆိုကျွန်တော်တို့ကဒီမှာစာသားလေးရဲ့ရှေ့ဆုံးမှာကာစာချထားလိုက်မယ်နံပါတ်စဉ်လေးရဲ့နောက်မှာပေါ့နော်ကာစာချထားလိုက်မယ်ပြီးတော့ရင်ကျွန်တော် mouse ကနေပြီးတော့ right click တစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော်ဒီမှာ adjust list intent ဆိုတာလေးရှိတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါ box လေးကြာလာပါလိမ့်မယ်ဒီအောက်မှာ follow number with ဆိုတာလေးရှိပါတယ်အဲ့ဒီဟာမှာကျွန်တော်ကဒီများလေးကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာပထမဆုံးတစ်ခုကတော့ tab character ပေါ့ကျွန်တော်လက်ရှိဖြစ်နေတာလေးက tab character ပါ tab character ကဘာလဲဆိုတော့ကျွန်တော်ဒီစာလေးနဲ့ဒီပေါ့နော်ခဏန်းလေးရဲ့ကြားထဲမှာ tab တစ်ချက်ခုံစာချားနေတဲ့ပုံစံဖြစ်နေတာပေါ့နော်အဲကျွန်တော်ဒီဘက်ကများလေးကိုနှိပ်လိုက်ပြီးတော့ကိုကဘာမှကြားထဲမှာမချားခြင်းဘူးဆိုရင်နေရာမချားခြင်းဘူးဆိုရင်ကျွန်တော်ကဒီမှာ nothing လေးကိုရွေးပေးလိုက်ပါပြီးရင်ကျွန်တော်တို့ okay လေးနှိပ်လိုက်မယ်ဆိုရင်နံပါတ်စဉ်လေးနဲ့နောက်ကစာလေးနဲ့ကကက်ရက်လေးဖြစ်သွားပါလိမ့်မယ်တကယ်လို့ကျွန်တော်ကကက်ရက်မလို့ခြင်းဘူးနံပါတ်နဲ့ဒီနောက်ကစာနဲ့ကြားထဲမှာ space တစ်ချက်လောက်ကျွန်တော်ချားခြင်းတယ်ပေါ့အဲ့လိုဆိုရင်တော့လွယ်တာပေါ့နော်ဒီစာနဲ့နံပါတ်ရဲ့ကြားထဲမှာကာစာချပြီးတော့ကျွန်တော်တို့ keyboard ကနေပြီးတော့ space တစ်ချက်နှိပ်လိုက်ရင်ရတယ်ပေါ့ဒါပေမဲ့ကျွန်တော်ကကိုအဲ့လိုမျိုးလိုက်လောက်ရမယ့်အကြောင်းအရာကဒီမှာအများကြီးဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကတစ်ခုချင်းစီကိုလိုက်ပြီး space လိုက်နေမယ်ဆိုရင်တော့အချိန်ကုန်တာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဘယ်လိုအလွယ်တကူလုပ်လို့ရလဲဆိုတော့ဒီနံပါတ်စဉ်လေးရဲ့နောက်လေးမှာကျွန်တော်တို့ကာစာလေးချထားလိုက်မယ်နံပါတ်ရဲ့နောက်မှာကာစာချပြီးတော့ကျွန်တော်တို့ mouse ကနေ right click ထောက်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ adjust list intent လေးကိုပြန်သွားလိုက်မယ်ပြီးကျွန်တော်ဒီမှာ follow number with လေးမှာညလေးကိုနှိပ်လိုက်ပြီးတော့ space လေးကိုရွေးပေးလိုက်ပါပြီးတော့ရင် okay လေးကိုနှိပ်ပေးလိုက်ပါဒါဆိုကျွန်တော်တို့နံပါတ်လေးနဲ့ဒီစာသားလေးရဲ့ကြားထဲမှာ space တစ်ချက်ချသွားတာကိုတွေ့ရပါမယ်ဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်ကဒီမှာ1 2 3 4 5ဆိုပြီးတော့တက်ထားတာပေါ့နော်အဲ့ဒါကိုကျွန်တော်က1ကနေစပြီးတော့မတက်ချင်ဘူးကိုကဥပမာ100ကနေစတက်ချင်တယ်ပေါ့100 100 100ဆိုပြီးအဲ့လိုတက်ချင်တယ်ဆိုပါစို့အဲ့လိုဆိုရင်ဘယ်လိုလုပ်လို့ရမလဲဟုတ်ပြီအရင်ဆုံးကျွန်တော်တို့ဒီနံပါတ်လေးရဲ့နောက်လေးမှာကာစာချထားလိုက်မယ်ပြီးတော့ရင် mouse ကနေ right click တစ်ချက်နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ set numbering value ဆိုတာလေးကိုရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါ
box လေးကြာလာပါလိမ့်မယ်အဲ့ဒီခါမှာ set value 2ဆိုတာလေးရှိတယ်အဲ့ဒီမှာကျွန်တော်ကဘယ်လောက်ကနေစကြင်တာလဲပေါ့ကွာ100ကနေစကြင်တယ်ဆိုရင်100ဆိုပြီးရေးထည့်လိုက်ပါပြီးတော့ရင် okay လေးတစ်ချက်နှိပ်လိုက်ပါဒါဆိုကျွန်တော်ဒီမှာ100 101 102ဆိုပြီး101 102ဆိုပြီးတော့နံပါတ်စဉ်အားလုံးတက်သွားပါလိမ့်မယ်ဟုတ်ပြီကွာ1ကနေစပြီးပြန်တက်ချင်တယ်ဆိုရင်တော့ right click ပြန်ထောက်ပါ set numbering value ကိုသွားပါကျွန်တော်ဒီ set value 2ဆိုတဲ့နေရာလေးမှာ1ကစမယ်ဆိုရင်1ဆိုပြီးတော့ရိုက်ထည့်ပေးပါပြီးရင် okay လေးနှိပ်လိုက်မယ်ဆိုရင်ဒါဆိုကျွန်တော်တို့1 2 3 4ဆိုပြီးတော့အစင်လိုက်တက်ပေးသွားပါလိမ့်မယ်အဲ့ဒီခါမှာကျွန်တော်နံပါတ်စဉ်တွေတက်တဲ့အခါမှာ1 2 3 4 5 6 7 8 9ပြီးတော့ကျွန်တော်10ဆိုပြီးလာတယ်ပေါ့နော်အဲ့10ဆိုပြီးတော့10 11 12ဆိုပြီးလာတဲ့အခါမှာ10ဆိုတာကကျွန်တော်က1နဲ့0နဲ့နှလုံးဖြစ်သွားပြီပေါ့အဲ့လိုခါမျိုးမှာကျွန်တော်ကဒီ9နဲ့10နဲ့ဆိုရင်ကျွန်တော်တို့တွေရှေ့ဆုံးတစ်လုံးစီပေါ့နော်ရှေ့ဆုံးကနန်းလေးတွေအားလုံးကတော့ညီနေတယ်ပေါ့နော်နောက်ကကောင်လေးတွေအားလုံးကတော့အပြင်ကိုထွက်နေတာဆိုတော့ကျွန်တော်ကြည့်လို့မကောင်းပါဘူးနံပါတ်ဆိုတာကျွန်တော်တို့ကဒီနောက်ပိုင်းလေးတွေညီနေတာလေးကပို့ပြီးကြည့်လို့ကောင်းတယ်ပေါ့နော်ဟုတ်ပြီအဲ့လိုမျိုးနောက်ပိုင်းညီတာလေးကိုဘယ်လိုလုပ်လို့ရမလဲဆိုတော့ကျွန်တော်တို့ဒီကိုနံပါတ်စင်တက်ထားတဲ့အချက်လက်တွေအားလုံးကို select ပြန်ပေးလိုက်ပါပြီးရင်ကျွန်တော် numbering လေးကိုပြန်ဝင်လိုက်မယ်ပြီးရင်ကျွန်တော်အောက်ဆုံးလေးက define new number format ဆိုတာလေးကိုတွားလိုက်ပါဟုတ်ပြီပြီးတော့ရင်ကျွန်တော်တို့တွေဒီအောက်လေးမှာ box လေးကြာလာမယ်နော်အဲ့ဒီခါမှာကျွန်တော်ဒီမှာ alignment ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီဘက်ကမြားလေးကိုနှိပ်လိုက်ပါပြီးကျွန်တော်ဒီမှာ right ဆိုတာလေးကိုရွေးပေးလိုက်ပါဟုတ်ပြီ right ကိုရွေးပေးပါပြီးရင် okay လေးနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကြည့်လိုက်မယ်နော်ဒီမှာကြည့်လိုက်ပါနံပါတ်စဉ်လေးကဒီပြီးတော့1 2 3 4 5 6 7 8 9ပြီးတော့10ဆိုရင်ကျွန်တော်တို့ဒီမှာ10တို့11တို့ကဒီနောက်ပိုင်းလေးတွေအားလုံးညီသွားတာကိုတွေ့ရပါမယ်အဲ့လိုလေးဆိုကျွန်တော်နံပါတ်စဉ်လေးကပို့ပြီးကြည့်လို့ကောင်းတယ်ပေါ့နော်ဒါတော့ကျွန်တော်နံပါတ်စဉ်ညီတဲ့အပိုင်းလေးဖြစ်ပါတယ်ဒီနံပါတ်စဉ်တက်တာကိုနားလဲသွားပြီဆိုရင်ကျွန်တော်တို့ဇယားထဲမှာနံပါတ်စဉ်တက်တဲ့ပုံစံလေးကိုလေ့လာပါမယ်ကျွန်တော်အောက်ကိုသွားလိုက်မယ်နော်အောက်ကတမျက်နှာကိုသွားလိုက်မယ်ဇယားလေးဆွဲလိုက်ပါမယ် insert tab ထဲကနေကျွန်တော် table ကိုသွားလိုက်မယ်ပြီးတော့ insert table လေးမှာကျွန်တော် column လေးမှာကျွန်တော်6ခုထားလိုက်မယ် row မှာတော့ကျွန်တော်15ခုထားလိုက်မယ်ဟုတ်ပြီပြီးရင် okay လေးနှိပ်လိုက်မယ်ဟုတ်ပြီဒါလေးကိုကျွန်တော်နံပါတ်စဉ်လေးတက်ကြည့်အောင်ဥပမာကျွန်တော်တို့ဒီရှေ့ဆုံးအကွက်လေးကိုတက်မယ်ပေါ့နော်ကိုတက်ချင်တဲ့အကွက်လေးကို10ကွက်လေးတွေကို select ပေးလိုက်ပါ home tab ကိုသွားမယ်ပြီးကျွန်တော်ဒီမှာnumbering ကိုသွားလိုက်ပြီးတော့ကိုနှစ်သက်တဲ့ဒီ ABCD တက်မှာလား1 2 3 4တက်မှာလားကိုကြိုက်တဲ့ဟာကိုရွေးလို့ရတယ်เนาะကျွန်တော်ဒီမှာ1 2 3 4ကိုပဲရွေးလိုက်မယ်ဟုတ်ပြီဒါကျွန်တော်1 2 3 4တက်လိုက်တာပေါ့ဟုတ်ပြီအဲ့လိုမျိုးတက်လိုက်တာလေးကကျွန်တော်တို့ဒီမှာဘာကောင်းလဲဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်15ခွက်ရှိတာမလို့15ပေါ့အဲ့တော့ကျွန်တော်တစ်ခွက်ထပ်တိုးခြင်းနဲ့ဆိုပါစို့เนาะဥပမာကျွန်တော်တစ်ခွက်ထပ်တိုးခြင်းနဲ့ဆိုကျွန်တော်ဒီနောက်ဆုံးခွက်လေးမှာကာစာချထားလိုက်မယ်ကျွန်တော်တက်လေးတစ်ချက်နှိပ်လိုက်ပြီဆိုရင်ဒါတစ်ခွက်တိုးသွားပြီပေါ့အလိုတကွတိုးသွားတဲ့အခါမှာဒီမှာကြည့်လိုက်ပါ15ပြီးတော့16ဆိုပြီးတော့အလိုလျောက်လိုက်ပြီးတော့တက်ပေးသွားတာကိုတွေ့ရပါမယ်ကျွန်တော်တကယ်လို့နံပါတ်စဉ်ကိုဒီလိုမျိုးအလိုလျောက်တက်မထားဘဲနဲ့ပေါ့နော်အလိုလျောက်တက်တဲ့ function ကိုမသုံးထားဘဲနဲ့ keyboard ကနေပြီးတော့1 2 3 4ဆိုပြီးလိုက်ပြီးတော့ရိုက်ထည့်သွားမယ်ဆိုရင်တော့ဒီလိုမျိုး16ဆိုပြီးအလိုလျောက်တက်ပေးသွားမှာမဟုတ်ဘူးနော်ဟိုကျွန်တော်မြင်သာသွားအောင်လို့ကျွန်တော်လုပ်ပြပေးပါမယ်ဥပမာကျွန်တော်ဒီမှာ1 2 3 4 5 6 7 8 9 10 11 12 13 14 15 16ဟုတ်ပြီနော်ဒါကတော့ကျွန်တော်ဒီဘက်ကအကွက်တွေအားလုံးကျွန်တော်ဘယ်လိုလုပ်ထားလဲဆိုတော့ဒီ mouse keyboard ကနေပြီးတော့ကိုယ်တိုင်ရိုက်ထည့်ထားတာပေါ့နော်ဟုတ်ပြီအဲ့ဒီကိုကျွန်တော်တစ်ခွက်ထပ်ပြီးတိုးကြည့်အောင်ဟုတ်ပြီကျွန်တော်ဒီနောက်ဆုံးအကွက်လေးမှာကာစာချလိုက်ပြီးတော့ tab လေးတစ်ချက်နှိပ်လိုက်မယ်โอเคဒါဆိုရင်ကြည့်လိုက်မယ်နော်ကျွန်တော်ဒီမှာကျွန်တော်တို့ဒီ keyboard ကနေပြီးတော့ရိုက်ထည့်ထားတဲ့အကွက်လေးမှာဆိုရင်16ပြီးသွားတော့ကျွန်တော်တို့တွေအောက်မှာတစ်ခွက်မှာဗလာကြီးပေါ့နော်ဖြောင်ကြီးဖြစ်နေတယ်ဘာနံပါတ်မှာအလိုလျောက်တက်မပေးဘူးနော်ဘာကြောင့်လဲဆိုတော့ကျွန်တော်က keyboard ကနေရိုက်ထည့်ထားလို့ပါဒီဘက်ကအကွက်လေးကတော့ဒီမှာစက်ခွန်ဆိုပြီးအလိုလျောက်လိုက်ပြီးတော့နံပါတ်စဉ်လိုက်တိုးပြီးတက်ပေးသွားတာကိုတွေ့ရပါမယ်ဒါကတော့ကျွန်တော်တို့ဒီအလိုလျောက်တက်ထားတဲ့ function လေးနဲ့ကိုယ်တိုင် keyboard ကနေပြီးတော့ရိုက်ထည့်ထားတဲ့အကြောင်းအရာတွေကဒီကွာခြားမှုလေးပေါ့နော်ဟုတ်ပြီပြီးတော့ကျွန်တော်တို့တွေဥပမာအနေနဲ့ပေါ့နော်ကျွန်တော်ဒီ6နဲ့9နဲ့ကြားထဲမှာကျွန်တော်နောက်ထပ်ဒီ row တစ်ခုထပ်တိုးခြင်းနဲ့ဆိုပါစို့ကျွန်တော်6ရဲ့အောက်မှာနောက်ထပ် row တစ်ခုထပ်တိုးမယ်ဆိုရင်ကျွန်တော်6အကွက်လေးထဲမှာကာစာချထားလိုက်မယ်layout tab လေးကိုတွားလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ rows and columns ဆိုတဲ့ group လေးထဲမှာ insert below ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဒါကျွန်တော်ဒီမှာတစ်ခွက်တိုးသွားပြီပေါ့နော်တစ်ခွက်တိုးသွားပြီ row တစ်ခုတိုးသွားပြီအဲ့ဒီခါမှာကျွန်တော်ဒီမှာကြည့်လိုက်ပါ
ကျွန်တော် keyboard ကနေပြီးတော့ကိုယ်တိုင်ရိုက်ပြီးတော့နံပါတ်စဉ်တက်ထားတဲ့ဟာလေးကတကွက်အသစ်တော့တိုးသွားတယ်ဒါပေမဲ့ကျွန်တော်ဒီမှာနံပါတ်စဉ်အလိုလျောက်လိုက်ပြီးတော့ပြောင်းပြီးတက်မပေးသွားဘူး6ပြီးတော့ဒီမှာအကွက်အလွတ်ကြီးဖြစ်သွားတယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကဒီမှာလိုက်ပြီးတော့ဒီမှာခွန်ဆိုပြီးတက်ရတော့မယ်ပေါ့နော်ကိုယ်တိုင်ရိုက်ထည့်ပြီးတက်ရတော့မယ်ဒီအောက်ကကောင်တွေအားလုံးကိုလည်း8 9 10ဆိုပြီးလိုက်ပြင်ရတော့မယ်ပေါ့နော်အဲ့လိုပြင်ရမယ့်သဘောဖြစ်သွားတာပေါ့ဒီဘက်ကအကွက်လေးကိုတော့ကြည့်လိုက်ပါဒါတွေအားလုံးကတော့ကျွန်တော်တို့ကဒီ auto တက်ပေးတဲ့နီးကိုသုံးထားတာဖြစ်တဲ့အတွက်ဒီမှာတကွက်တိုးလိုက်တဲ့အခါမှာဒီမှာတိုးလိုက်တဲ့နေရာမှာသူကအလိုလျောက်နံပါတ်စဉ်တိုးပြီးတော့တက်ပေးသွားတာကိုတွေ့ရပါမယ်ပြီးတော့ဒီအောက်ဆုံးလေးမှာလည်းကျွန်တော်တို့က18ဆိုပြီးတော့အလိုလျောက်ပြောင်းသွားတယ်ပေါ့ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ဒီနှစ်ခုရဲ့ကွာခြားချက်ပါဟုတ်ပြီဒါတော့ကျွန်တော်အင်္ဂလိပ်လိုတက်တာပေါ့နော်ဟုတ်ပြီပြီးတော့ကျွန်တော်တို့က status time ပြောင်းလို့ရသေးတယ်ပေါ့နော်ဥပမာကျွန်တော်ကဒီမှာ1 2 3 4ဆိုပြီးတက်ထားတယ်အဲ့လိုကိုကျွန်တော်ကဒါကိုဆက်လက်ပေးလိုက်မယ်เนาะဒီ style မကြိုက်ဘူးပေါ့တခြား style သုံးမယ်ဆိုရင် home tab ကိုသွားလိုက်မယ်ကျွန်တော် numbering လေးကိုသွားလိုက်မယ်ပြီးကျွန်တော်ဒီမှာခုနကကျွန်တော်ပြောသလိုပဲဒီမှာ ABC တက်မယ်ဆိုရင် ABC ရှိတယ်ရောမခဏနေရှိတယ်ကိုနှစ်သက်တဲ့ style ကိုရွေးလို့ရတယ်ဒီမှာပြထားတဲ့ style ကဒါအကုန်ပဲမဟုတ်ဘူးပေါ့နော်ဒီထက်ပိုပြီးလိုချင်သေးတယ်ဆိုရင်ကျွန်တော်ဒီအောက်လေးမှာ define new number format ဆိုတာလေးရှိတယ်ဒါလေးကိုသွားလိုက်မယ်အဲ့ဒါကျွန်တော်ကဒီမှာ number style ဆိုတဲ့ဒီခေါင်းစဉ်လေးအောက်လေးမှာမြားလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာအများကြီးရှိသေးတယ်ပေါ့နော်ကိုနှစ်သက်တဲ့ style ကိုဒီမှာရွေးလို့ရတယ်ဒီမှာ first second third တို့1 2 3တို့နော်01 02တို့ဒါလေးအများကြီးရှိသေးတယ်ပေါ့ဥပမာကျွန်တော်ကဒီမှာ001 002ဆိုပြီးတက်ချင်တယ်ဆိုရင်ဒါလေးကိုရွေးလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ okay လေးနှိပ်လိုက်မယ်ဆိုရင်ဒီမှာကြည့်လိုက်ပါ001 002 003ဆိုပြီးတက်ပေးသွားတာကိုတွေ့ရပါမယ်ဟုတ်ပြီဒါလေးကိုကျွန်တော်တို့ကဟုတ်ပြီပြီးတော့ကျွန်တော်တို့ကဥပမာအနေနဲ့ပေါ့နော်001မဟုတ်ဘူးကျွန်တော်ကအခုက January လပေါ့အဲကျွန်တော်က January 1ရက် January 2ရက်အဲ့ဒီပုံစံလေးတက်ချင်တယ်ဆိုပါစို့ဟုတ်ပြီအဲ့လိုဆိုရင်ကျွန်တော်တို့ဒါလေးကို select ပြန်ပေးလိုက်မယ် select ပေးလိုက်မယ် home tab ထဲကနေမှ numbering ကိုတွားလိုက်မယ်ပြီးတော့ define new number format လေးကိုတွားလိုက်ပါမယ်ပြီးကျွန်တော်တို့ဒီမှာ number style လေးမှာကိုနှစ်သက်တဲ့ style ကိုရွေးပေါ့နော်ကျွန်တော်ကဒီတစ်ခါကျတော့01 02အဲ့ပုံစံလေးရွေးလိုက်မယ်နော်0တစ်လုံးနဲ့ပေါ့အဲ့လေးကိုကျွန်တော်ရွေးလိုက်မယ်ပြီးတော့ကျွန်တော်ကဒီမှာ01ဆိုတဲ့အားလေးရဲ့အောက်မှာရှေ့မှာပေါ့နော်ကျွန်တော်က January ဆိုပြီးထည့်ချင်တယ်ပေါ့အဲ့လိုလုပ်ချင်တယ်ဆိုရင်ကျွန်တော်ကဒီအောက်လေးမှာ number format ဆိုတဲ့ box လေးရှိတယ်အဲ့ဒီခါမှာကျွန်တော်ကဒီမှာ01ဆိုတဲ့ဒီအကွက်လေးရဲ့ရှေ့ဆုံးမှာထားချင်တာမလို့ရှေ့ဆုံးလေးမှာခါစားချလိုက်ပါပြင်ကိုရေးချင်တဲ့စာကိုရေးထည့်လိုက်ပေါ့နော်ဥပမာကျွန်တော်က January ဆိုရင် JN ဆိုပြီးရေးလိုက်မယ်အဲ့ကျွန်တော်တို့ကဒီမှာ preview ကြည့်လို့ရတယ် preview လေးမှာဒီမှာ JN01 ဆိုပြီးတော့ full stop လေးနဲ့နော်အဲ့လိုတွေ့ရမယ် January 1ရက် January 2ရက်ပေါ့ဟုတ်ပြီအဲ့ကျွန်တော်က January နဲ့ဒီ01ဆိုတဲ့ကြားထဲမှာကျွန်တော် space လေးချခြင်းနေဆိုရင်လည်း space တစ်ချက်နှိပ်ပေးလိုက်လို့ရတယ်ဒါဆိုရင်ကျွန်တော်ဒီမှာ preview လေးမှာ January 01ပြီးတော့နောက်ဆုံးလေးမှာ full stop လေးတွေပါနေတယ်အဲ့အဆက်လေးတွေကိုဖြတ်ချင်တယ်ဆိုရင်နောက်ဆုံးလေးမှာကာစာချပြီးတော့ back space လေးနဲ့တစ်ချက်ဖြတ်ပေးလိုက်မယ်ဒါဆိုရင် full stop လေးတွေမပါတော့ဘူးပေါ့နော်ဒီမှာကျွန်တော် January 01 January 02ဟုတ်ပြီပြီးတော့ကျွန်တော်တို့ okay လေးနှိပ်လိုက်မယ်ဆိုရင်ဒီမှာကြည့်လိုက်မယ်နော် January 1ရက်2ရက်3ရက်4ရက်ဆိုပြီးအစရှိသဖြင့်အားလုံးတက်ပြီးသွားမယ်ပေါ့ဒါကတော့ကျွန်တော်တို့တွေကိုစာသားလေးနဲ့တက်ချင်တယ်ဆိုရင်တက်လို့ရတယ်ဆိုတော့ကိုလုပ်ပြပေးတာပါဥပမာကွာကုမ္ပဏီမှာလုပ်နေတာဆိုရင်ကျွန်တော်ကုတ်နံပါတ်တွေပါတက်ချင်တယ်ဆိုရင်ဒီလိုပဲတက်ရတာနော်ဥပမာကျွန်တော်ကဒီမှာဒါလေးကို select ပေးလိုက်မယ် select ပေးလိုက်ပြီးကျွန်တော် numbering ကိုတွားလိုက်မယ်ပြီးကျွန်တော် define new number format လေးကိုတွားလိုက်ပါဒီတခါကျွန်တော်ကဒီမှာကိုယ့်ရဲ့ကုမ္ပဏီရဲ့ကုတ်နံပါတ်ကပေါ့နော်ဥပမာကျွန်တော် HMN ပဲဆိုပါစို့HMN 001ပဲဆိုပါဆိုပေါ့နော်အဲ့ဒါကျွန်တော်ဒါကိုဖြတ်လိုက်မယ်ရှေ့ဆုံးလေးမှာကာစာချပြီးတော့ HMN 01 HMN 02ဒါကျွန်တော်တို့ကုမ္ပဏီရဲ့ကုတ်နံပါတ်ပေါ့ဟုတ်ပြီအဲ့လိုပုံစံကြိုက်သွားပြီဆိုရင်ကျွန်တော်ဒီမှာ okay လေးနှိပ်ပေးလိုက်မယ်ဒါဆိုကျွန်တော်ဒီမှာကိုယ့်ရဲ့ကုမ္ပဏီရဲ့ကုတ်နံပါတ်ပေါ့ HMN 01 HMN 02အစရှိတဲ့ပြင်ပေါ့နော်အဲ့လိုတက်သွားလို့ရပါတယ်ဟုတ်ပြီဒါကတော့ကျွန်တော်အင်္ဂလိပ်လိုတက်တာပေါ့နော်မြန်မာလိုတက်ချင်တယ်ဆိုရင်လည်းတက်လို့ရတာပေါ့နော်မြန်မာလိုတက်ချင်တယ်ဆိုရင်လည်းရတယ်ဥပမာကျွန်တော်ဒီဘက်ကကွက်လေးကို select ပေးလိုက်မယ်ဟုတ်ပြီနော်ကျွန်တော်ပုံမှန်တိုင်းဆိုရင်တော့ဒီမှာ numbering ကိုတွားလိုက်မယ်ဆိုရင်ဒီမှာမြန်မာလိုမပါဘူးပေါ့နော်ကျွန်တော်တို့ဒီမှာမြင်နေရတဲ့ဒီမှာဌာနခွဲ1တို့2တို့ဆိုတာဒါကျွန်တော်အရင်တုန်းကလုပ်ခဲ့တာမလို့ဒီမှာပေါ်နေတာနော်မိတ်ဆွေတို့ဆက်မှာကတော့ပေါ်မှာမဟုတ်ဘူးနော်ဘာလို့လဲဆိုတော့အခုမှစလုပ်မှာဆိုရင်ဒီလိုမျိုးမပေါ်ဘူးနော်ဟုတ်ပြီဥပမာကျွန်တော်ကဒီထဲမှာဒီနံပါတ်ထဲမှာကျွန်တော်တို့ကပေါ့နော်ဥပမာအနေနဲ့ကျွန်တော်တို့က1 2 3 4တက်ခဲ့တယ်ဆိုပါဆိုပေါ့နော်1 2 3အင်္ဂလိပ်လိုတက်ထားတာပေါ့ဒါကိုကျွန်တော်ကမြန်မာလိုပြောင်းတက်ချင်တယ်ဆိုပါဆိုပေါ့နော်မြန်မာလိုတက်ချင်တယ်ဆိုရင်ကျွန်တော်ကဒီအကွက်တွေကို select ပေးလိုက်မယ်ပြီးကျွန်တော်ဒီမှာ numbering လေးကိုတွားလိုက်မယ်ပြီးကျွန်တော်ဒီမှာ define new number format လေးကိုတွားလိုက်ပါမယ်
box လေးကြားလာပြီဆိုရင်ကျွန်တော်ကမြန်မာလူတက်မှာဖြစ်တဲ့အတွက်ကျွန်တော်တို့တွေဒီဘက်က font ဆိုတာလေးရှိတယ်အားလေးကိုတစ်ချက်ဝင်လိုက်မယ်ဒီ font ဆိုတဲ့ဒီ box လေးမှာကျွန်တော်တို့ကပြည်ထောင်စု font လေးကိုသုံးပေးရမှာပါအဲ့ဒါကြောင့်ကျွန်တော်တို့က keyboard ကနေပြီးတော့ PYI ဆိုပြီးရိုက်လိုက်မယ်ဒါကျွန်တော်ဒီမှာပေါ်လာပြီပေါ့နော်ပြည်ထောင်စု font လေးကိုရွေးပေးရမယ်ပြည်ထောင်စု number ဆိုတာလေးကိုရွေးပေးရင်ပိုကောင်းတယ်ပေါ့နော်ပြည်ထောင်စု number လေးကိုရွေးပေးလိုက်ပါပြီးတော့ကျွန်တော်ဒီဘက်က font style ဆိုတဲ့နေရာလေးမှာတော့ကိုယ်နဲ့တက်တာရွေးလို့ရတယ်ဘိုးရှိမယ် italic ရှိမယ်ကျွန်တော်ကတော့ regular ကိုပဲရွေးလိုက်မယ် font size မှာတော့17ကိုရွေးပေးလိုက်မယ်ပြီးရင်တော့ okay လေးတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီပြီးတော့ဒီမှာကြည့်လိုက်မယ်နော် preview လေးမှာ1နဲ့3ဆိုမြန်မာလိုလေးဖြစ်သွားလိမ့်မယ်ဒါကျွန်တော်တို့ကြိုက်သွားပြီဆိုရင် okay လေးနှိပ်လိုက်မယ်ဆိုရင်ဒီမှာကြည့်လိုက်ပါ1နဲ့3 4 5 6ဆိုပြီးတော့တက်သွားမယ်မြန်မာလိုလေးဖြစ်သွားပြီပေါ့ဒါကိုကျွန်တော်ကနောက်မှာ full stop ကြီးအဆက်ကြီးပါနေတယ်အဲ့ယူမကြိုက်ဘူးအဲ့ full stop နေရာမှာကျွန်တော်ကကွန်ဆာကွန်ပိတ်ထည့်ခြင်းနဲ့ဆိုပါစို့ရတယ်အဲ့ဒါကျွန်တော်ဒါလေးကိုကွန်ဆာကွန်ပိတ်မဟုတ်ဘူးနော်ပုံမှန်ထည့်ခြင်းနဲ့ဆိုပါစို့အဲ့ဒါလေးအားလုံးကို select ပြန်ပေးလိုက်ပေါ့နော် select ပြန်ပေးလိုက်ပြီးကျွန်တော်တို့ number ring ကိုသွားမယ်ပြီးကျွန်တော်တို့ define new number format လေးကိုပြန်သွားလိုက်မယ်ဟုတ်ပြီအဲ့ဒီခါမှာကျွန်တော်တို့ကဒီမှာအောက်က number format ဆိုတဲ့ဒီ box လေးမှာအဲ့ဒီ asset ကလေးကိုကြတော့ backspace လေးနဲ့တစ်ချက်ဖြတ်လိုက်ပြီးတော့ keyboard ကနေပြီးတော့ပုံမှန်လေးထည့်လိုက်မယ်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ဒီမှာ preview မှာလည်းမြင်ရမယ်နော်ပြီးရင်ကျွန်တော်တို့ okay လေးနှိပ်လိုက်ပြီဆိုရင်ဒီမှာကြည့်လိုက်ပါ1နဲ့3လေးဆိုအနောက်ကပုံမှန်လေးနဲ့ဖြစ်သွားမယ်ပေါ့ဒါကိုကျွန်တော်ပုံမှန်လေးနဲ့မဟုတ်ဘူးကွာကွန်ဆာကွန်ပိတ်လေးနဲ့ထည့်ခြင်းနဲ့ဆိုရင်လည်းထည့်လို့ရတယ် select ပြန်ပေးပါပြီးရင်ကျွန်တော်တို့ဒီမှာ numbering ကိုသွားမယ် define new number format ကိုသွားလိုက်မယ်အဲကျွန်တော်ဒီမှာပုံမှန်ကြီးကိုမကြိုက်ဘူးဆိုတော့ပြန်ဖြတ်လိုက်မယ်နောက်ဆုံးလေးမှာခွင်ပိတ်ပါပြီးတော့ကျွန်တော်ဒီရှေ့ဆုံးလေးမှာ mouse ကနေကာဆာလေးချပြီးတော့ခွင်စာလေးထည့်ပေးလိုက်မယ်ပြီးတော့ရင် okay လေးနှိပ်လိုက်မယ်ဆိုရင်ဒီမှာကြည့်လိုက်မယ်1နဲ့3လေးဆိုပြီးတော့ခွင်စာခွင်ပိတ်လေးနဲ့ပေါ့ဟုတ်ပြီအဲ့ဒါကိုကျွန်တော်ဒီအင်္ဂလိပ်လိုလောက်ခဲ့တဲ့ကုတ်နံပါတ်လိုပဲပေါ့နော်မြန်မာလိုလေးလောက်ချင်တယ်ပေါ့ဥပမာကျွန်တော်တို့ဌာနခွဲ1ဌာနခွဲ2ဒါမှမဟုတ်ကျွန်တော်ကဘာသာရေး1ဘာသာရေး2မျိုးနယ်1မျိုးနယ်2အဲ့လိုလေးတွေကိုလိုချင်တယ်လို့မျိုးကိုကြီးလောက်လို့ရတာပေါ့နော်လောက်ချင်တယ်ဆိုရင်လည်းရပါတယ်ဥပမာကျွန်တော်ဒီမှာ select ပေးလိုက်မယ်ဥပမာအနေနဲ့ကျွန်တော်ဒါလေးကိုဌာနခွဲ1ဌာနခွဲ2ဆိုပြီးရေးမယ်ဆိုပါစို့ပေါ့နော်အဲကျွန်တော်ဒီ numbering လေးကိုသွားလိုက်မယ်ပြီးကျွန်တော်ဒီမှာ define new number format လေးကိုသွားလိုက်ပါမယ်ပြီးတော့ရင်ကျွန်တော်ဒီမှာ font လေးကိုသွားလိုက်မယ်ဒီနေရာလေးမှာကျွန်တော်ပြည်ထောင်စု number လေးကိုရွေးပေးမယ်နော်ဒီဘက်ကဟာတွေကတော့ကိုနှစ်သက်တာရွေးလို့ရတယ်ပြီးတော့ရင်ကျွန်တော်တို့ okay လေးနှိပ်ပေးလိုက်မယ်အဲကျွန်တော်ဒီမှာဒီရှေ့ဆုံးလေးမှာကျွန်တော်ကဗာထည့်ချင်တာလဲပေါ့ကွာဌာန1ဌာန2ဆိုထည့်ချင်တယ်ဆိုရင်ရှေ့ဆုံးလေးမှာကာဆာချပြီးတော့ကိုရေးချင်တဲ့စာကိုရေးပေးလိုက်ပါဟုတ်ပြီနော်ဌာနခွဲ dash ပေါ့နော်1 2 3အဲ့လိုလေးတက်ချင်တယ်ပေါ့အဲကျွန်တော် preview လေးမှာကြည့်လိုက်မယ်နော်ဌာနခွဲ dash ခွဲစားခွဲပိတ်နဲ့1အဲ့လိုလေးပေါ့ဒါလေးကြိုက်သွားပြီဆိုရင်ဒါလေးကြိုက်သွားပြီဆိုပါဆိုပေါ့နော် okay လေးနှိပ်ပေးလိုက်မယ်ဒါဆိုကျွန်တော်ဒီမှာဌာနခွဲ1ဌာနခွဲ2ဌာနခွဲ3အစားရှိတဲ့ပြင်ပေါ့ဟုတ်ပြီနော်ဌာနခွဲမဟုတ်ဘူးကွာကျောင်းကကိုပိုင်ကျောင်းမှာလုပ်နေတာဖြစ်ဖြစ်ကျောင်းကဆရာမဆိုရင်လည်းဘာသာရပ်1ဘာသာရပ်2ဆိုရင်လည်းကိုနှစ်သက်တဲ့စာကိုကြိုက်တဲ့ဟာကိုထည့်လို့ရတယ်ပေါ့နော်မျိုးနယ်ဆိုရင်လည်းမျိုးနယ်1မျိုးနယ်2ပေါ့နော်အဲ့ဒါကျွန်တော်အဲ့လိုမျိုးမဲဆန္ဒ1မဲဆန္ဒ2เนาะအဲ့လိုမျိုးလေးတွေပေါ့အဲ့လိုလေးကျွန်တော်ကိုနှစ်သက်တာလေးကိုလုပ်လို့ရပါတယ်ဒါကျွန်တော်ဥပမာလေးနဲ့လုပ်ပြပေးရနော်ဟုတ်ပြီဒါဆိုကျွန်တော်တို့ Microsoft Word မှာနံပါတ်စဉ်တက်တာကိုအင်္ဂလိပ်လိုလည်းတက်သွားပြီမြန်မာလိုလည်းတက်သွားပြီပေါ့နော်မြန်မာလိုအင်္ဂလိပ်လိုတွေတက်တာအပြင်ကိုကျွန်တော်တို့တွေကုန်းနံပါတ်အအနေနဲ့တက်တာမျိုးတွေเนาะလနာမည်တွေဒါမှမဟုတ်ကျွန်တော်ရေးချင်တဲ့ဒီလိုမျိုးဌာနခွဲ1ဌာနခွဲ2ဘာသာရပ်1ဘာသာရပ်2အဲ့လိုမျိုးလေးတွေတက်ချင်တာကအစားပေါ့ဘယ်လိုမျိုးတက်ရမလဲဆိုတာဒီကိုနားလည်သွားပြီလို့ညွှန်လည်ပါတယ်ဒီသင်ခန်းစာလေးကိုလေ့လာပြီးတော့မိတ်ဆွေတို့နေ့စဉ်ဘဝမှာပြန်ပြီးအသုံးချနိုင်ကြပါစေသင်ခန်းစာလေးရမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like လုပ်ခဲ့ပေးပါပြီးတော့ကျွန်တော်တို့ဒီ comment လေးမှာလည်းရေးခဲ့ပေးပါပြီးတော့ဒီသင်ခန်းစာလေးမှာနားမလည်တာရှိမယ်ဆိုရင်လည်း comment လေးမှာမေးသွားလို့ရပါတယ်နောက်ထပ်လုပ်ပေးသေးတဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပေးပါအခုလိုမျိုးအရန်သုံးဝင်တဲ့ကွန်ပျူတာသင်ခန်းစာတွေအများကြီးကိုထပ်ပြီးတော့လေ့လာချင်သေးတယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားပေးဖို့မမေ့ပါနဲ့ပြီးတော့ကျွန်တော်online class လေးတွေလည်းဖွင့်ထားတာရှိပါတယ်အဲ့သင်တန်းလေးတွေကိုလည်းလာပြီးတက်ရောက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်အားလုံးပဲကိုယ်စိတ်နှပြချမ်းသာကြပါစေတာယာပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထားဖို့ပိုင်ဆိုင်နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ